အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့ကျွန်တော်တို့သတင်းအချက်အလက်တွေနဲ့တော်လည်းသတင်းအချက်အလက်တွေနဲ့အတူရည်စရာပျော်စရာဟာတာလေးတွေပါအောင်ပေါ့နော်တင်ကကျွန်တော်စိတ်ပင်ပန်းနေတဲ့ပြည်သူလူထုတွေအားလုံးတင်ကပျော်ရွှင်စေရအောင်လို့ကျွန်တော်ဖြောပြတင်ဆက်နေကြဖြစ်တယ်ဘယင်ယူဟာတာဖေယဖေယအားလုံးငြင်းညက်ပါစေအေးချမ်းကြပါစေဖေယဖေယဖေယရေကိုကြိုက်လို့တောက်တယ်လူစိတ်ပျော်ရက်လို့တောက်တယ်လူတော့ပြလိုက်မယ်ဝင်ငမှုတောင်းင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 ောင်းဟို38ပြမင်္ဂလာတဲ့ရလို့ကွာဟိုလူမိုက်ဆိုးလေးရှောင်းသွေးလွဲလို့အဲအဲ့လိုအဲအဲ့ဆိုရင်သွားတော့မှာနော်အဲတော့ငောင်းနေမှာဆုံမှာဟဟဲ့မင်းမိုက်ပြောင်းနေုံလေမင်္ဂလာရှိတာလေးပြောမယ်လို့လူမိုက်ဆိုးလေးရှောင်းသွေးလွဲလို့အေးအားကြောင့်မသွားတော့မှာလူဟုတ်လို့ဘယ်သွားမှုလဲဩမင်းကြီးပြန်ဆိုးကြည့်အောင်စကားစာတာပါလူမိုက်ဆိုးလေးရှောင်းသွေးလွဲလို့အဲ့ဆိုရင်ကျွန်တော်သွားတော့မှာဘယ်သွားမှုလဲလို့ဩမင်းကြီးပဲလူမိုက်ဆိုးလေးရှောင်းလေလွဲလို့ဆိုတာလူမိုက်ဒီနားမှာကျွန်တော်မနေနိုင်ဘူးဩနေပါဦးကွာနေပါဦးမင်းရလဲကျွန်တော်လည်းဆိုင်ပြနေဟုတ်ကျွန်တော်မချွတ်နဲ့ဩဩရပြီဟုတ်ပါပြီဒီစီစဉ်လေးကိုကျွန်တော်နဲ့အတူကျွန်တော်တို့ရဲ့ချစ်ရတဲ့ညီငယ်လေးဖြစ်တဲ့အစီအမဲကောင်းတဲ့ဝင်ခဲတောင်းပေါ့ဝင်ခဲတောင်းနဲ့ကျွန်တော်လည်းနေ့စဉ်မပြတ်ကြိုးစားဖို့ကြိုးစားပြီးတော့ပြည်သူကိုသတင်းအချက်အလက်တွေရောကြီးစရာတွေပျော်စရာတွေနဲ့တင်ဆက်နိုင်အောင်ကြိုးစားပါလေပြည်သူတွေကလည်းနေ့စဉ်မပြတ်တင်ဆက်ဖို့အတွက်တောင်းဆိုပါတယ်ဒါကြောင့်ကျွန်တော်ညီကိုကြိုးစားပေးတယ်ပေါ့နော်အခုကတော့ကျွန်တော်ဟာငါကောင်ညီကိုလေဒီရံမုံငွေပွဲတစ်ခုကိုထိုင်းနိုင်ငံမှာပျော်ပြီးတင်ဆက်နေတာဖြစ်တဲ့အတွက်ဒီအပိုင်းလေးတွေမှာခဏပျော်ပြီးတင်ဆက်မှုကိုနားပါလေဒါပေမဲ့ကျွန်တော်အရင်အဟောင်းလေးတွေကိုလည်းပြန်ကြည့်ပေးဖို့အတွက်လေးလေးစားစားတောင်းဆိုပါတယ် Hey Choi you are Pakasu အဲ့ဒါဘာပဲHey Choi you are Pakasu ကောသူလဲသူ့မလို့အနော်တရား Hey you yo နားလဲလားတကယ်တက်တာနားမလဲနားမလဲမင်းအဲ့ဒါလေမင်းနားမလဲဘယ်နဲ့နင်တကယ်ရင်ကစီဝီးရုပ်နဲ့သွားမပြောနဲ့ you are နဲ့ဟိုကပညာတတ်တယ်နော်တနိုင်ငံလုံးမှာနိုင်ငံတွေအများကြီးမှာကြည့်တဲ့နိုင်ငံတွေကြည့်လိုက်အကုန်တိုင်းသားကရင်လူမျိုးတွေကဘယ်လောက်ထိပညာတတ်တယ်ဆိုတာကဘာမှအေးမသိရနော်နော်အနော် double တဟေချူထောပိုထောပိုကပလာဖီနမောလီမေအွန်လိုင်းလက်ဆက်လက်ဓာတ်တော်ခုမေအွန်လိုင်းနာမည်ပါလိုက်ကနာမည်ပါလိုက်ဘာပဲပြန်ပြောကြည့်တယ်ပေါ့နော်အေးနော်အနော် double တဟေချူနမောလီမေအွန်လိုင်းလက်ဆက်လက်ဓာတ်တော်ခုအော်အဲ့ဒါဘာပြောတာလဲအနော် double ဆိုတာဘာကဲမရှိဘာခက်ခဲဘာကိစ္စမရှိခက်ခဲနမောလီမေအွန်လိုင်းဆိုတာမေလိုမေအွန်လိုင်းကောင်းသေးတာပေါ့အရင်ဟောင်းလေးတွေကိုကြည့်ရှုအားပေးနေကျွန်တော်ဒီနေ့မှာတော့ကျွန်တော်ဟာငါးကောင်ကချစ်ရတဲ့ညီကိုတယောက်ဖြစ်တဲ့ကျွန်တော်တငယ်ချင်းကြီးပေါ့နော်အကိုလေးဖြစ်တဲ့အကိုတိုးကျော်နဲ့ကျွန်တော်နဲ့အကျိုးစဉ်ကိုလေလံတင်ဆိုတဲ့ဟာတာလေးနဲ့တော့အစ်စ်တစ်ခုအနေနဲ့ကျွန်တော်တို့ဒီနေ့မှာတင်ဆက်ပါမယ်ကျွန်တော်တို့ဘယင်ယူဟာတာကိုလွမ်းနေကြတဲ့လူတွေဒီအပိုင်းမတင်ကြလို့မကြည့်ရသေးတဲ့လူတွေအတွက်တော့ကျွန်တော်တို့အရင်အဟောင်းလေးတွေကိုကြည့်ပေးပါကျွန်တော်တို့တရက်နှစ်ရက်အတွင်းဘယင်ယူဟာတာကိုပြန်လည်ပြီးတော့တင်ဆက်ပါမယ်ကျွန်တော်ခရီးရပြန်လာတဲ့အချိန်ပြန်တင်ဆက်ပါမယ်ခင်ဗျာကျေးဇူးများတင်ပါတယ်အားလုံးတော်လန်ပြည်သူများနဲ့အတူအာနာရှင်ကိုနေ့စဉ်မပြတ်တော်လန်အမှုပညာတွေနဲ့တိုက်ထုတ်နေပါမယ်ခင်ဗျာကျေးဇူးများတင်ပါတယ်ကျုပ်ဘုရားနေ့စဉ်နဲ့အမြပြုံးဖို့မေးရီဖို့မေးစားဖို့မေးအိပ်ဖို့မေးကိုကိုကိုဘယင်ဆိုတာတော့မေ့နေပြီလေအေးနေ့ရောလဲဘသူမှဘယင်လို့မတတ်မှတ်ပါဘူးယူမိုက်စွာကျုပ်လုတ်ခဲ့တာတွေကပြည်သူလူထုကိုဥခိုက်ပြီးတောင်းပန်လဲကျုပ်ကိုကြည်မယ်မထင်တော့ပါဘူးမင်းကြီးရဲ့နင့်ကိုဘသူမှမကြည်ဘူးတတ်မှာတတ်မှာအကုန်လုံးထားပါလေထားပါဟင်းကျုပ်ကလည်းဘသူမှအာမနာနိုင်တော့ဘူးဟင်ကိုကိုကိုအယူဆက်သွင်းပြီးမှတော့မထိုးဆက်ခဲ့ပဲဗျာလေရင်နဲ့ဘုံကျဲတဲ့နေရာကိုကျဲပဲဆဲတဲ့နေလူကဆဲပါစေဟေးလုံးမမင်းအောင်လိုက်